မင်္ဂလာပါမင်္ဂလာဒီနေ့ကနော်ဒီနေ့စနေခန်းတွေကျွန်တော်ဖိတ်ခေါ်ထားသူကတော့ဒီဒေဝေဒေတာထင်ရှားတဲ့လူငယ်ကောင်းဆောင်တူဖြစ်သူဒီကျွန်တော်လူငယ်ရေးရာကော်မတီအတွက်ပဲတွင်ဦးဟောင်းကိုဟိတ်ထက်ဖြစ်ပါတယ်ဗျအဲဆွေးနွေးမဲ့အဓိကအကြောင်းအရာကတော့ဒီစစ်ကောင်စီကနေပြီးတော့ဗောလေဒီနေအေးချစ်ပေးတာပါမင်းဒီဒေဝေဒေတာလူပေးချုပ်ဖောက်ခံမှုနောက်ဆုံးအခြေအနေတွေဖြစ်ပါတယ်ဗျမင်္ဂလာပါဗျဝေတက်မင်္ဂလာပါခင်ဗျဟုတ်ပထမဆုံးတော့ခုနကပြောသလိုဒီဟိုအခုစစ်ကောင်စီကနေပြီးတော့နေအေးတွေကိုချစ်ပေးတာတော့ဘာလို့လုပ်နေလဲကျွန်တော်ကြားပါတယ်ဘွေးတဲ့နေအေးကိုလည်းဒီနိုဝင်ဘာပြီးခဲ့တဲ့သတင်းပါပေါ့ပိတ်လိုက်တယ်လို့ကျွန်တော်ကြားရတယ်ဗျအဲ့ဒီအကြောင်းလေးကိုအဲ့ဒီနောက်ဆုံးချင်းနေအဲ့ဒါအရင်ဆုံးပြောပြပေးပါဦးဟုတ်အဓိကတော့ဒီစစ်ကောင်စီပေါ့လေအထူးသဖြင့်ကျွန်တော်တို့သုံးတာတော့ဒီလူသက်တက်မှာတော့ပေါ့ဆိုတော့ဒီအာဏာသိမ်းမှုကျွန်တော်တို့ဒီသိမ်းတဲ့အချိန်ကလေးကနေပြီးတော့ဒီကျွန်တော်တို့ဒီမြန်မာနိုင်ငံလူငယ်ရေးကော်မတီကျွန်တော်ပါဝင်နေတဲ့ဒီမြန်မာနိုင်ငံလူငယ်ရေးကော်မတီအာတနင်္သာရီတိုင်းလူငယ်ရေးကော်မတီပြီးတော့ဒီအမျိုးသားလူငယ်ကော်ဂရက်မြန်မာနိုင်ငံပေါ့လေဆိုတော့ဒီလူငယ်အဖွဲ့အစည်းတွေကနေပြီးတော့ကျွန်တော်တို့ဒီစစ်အာဏာသိမ်းမှုကိုကျွန်တော်တို့လက်မခံဘူးစစ်အာဏာသိမ်းတဲ့ဟာကိုကျွန်တော်တို့လုံးဝကက်ကွက်တယ်ဆိုတဲ့ statement တွေထုတ်ပြန်ချက်တွေထုတ်တယ်တစ်ဆယ်တည်းမှာပဲကျွန်တော်တို့ဒီအစိုးရနဲ့ပူးပေါင်းဆောင်ရွက်နေတဲ့ကျွန်တော်တို့ရဲ့လုပ်ငန်းတွေပေါ့လေလူငယ်ရေးကော်မတီလုပ်ငန်းတွေကျွန်တော်တို့လုံးဝလက်တွဲလှုပ်ဆောင်မှာမဟုတ်ဘူးဆိုတဲ့အကြောင်းတွေကျွန်တော်တို့ရဲ့စံဓာတွေကို statement တွေကျွန်တော်ထုတ်ပြန်ခဲ့တယ်ပေါ့ဆိုတော့အဲ့ပြီးတဲ့အခါမှာကျွန်တော်တို့ဒီတန်ဖိုးတီး campaign တို့မျိုးတွေကျွန်တော်တို့စခဲ့တယ်အထူးသဖြင့်တနင်္သာရီဒေသမှာကျွန်တော်တို့တန်ဖိုးတီး campaign တွေဟိုဖြစ်ပေါ်တဲ့ social media ကနေကျွန်တော်တို့တိုက်တွန်းဆောင်ရွက်ခဲ့တယ်ဆိုတော့စစ်အာဏာသိမ်းတတားရီနေပေါ့လေကျွန်တော်တို့ဒီ February 3ရက်နေ့မှာကျွန်တော်နေအေးရဲ့ကျေးရွာတဝိုက်မှာရှိတဲ့ရွာတွေမှာလာပြီးတော့စုံစမ်းတာစစ်ဆေးတာမေးမြန်းတာဆက်ပြီးတော့လာလုပ်တယ်ပေါ့ဆိုတော့အင်းချင်းကလေးကနေပြီးတော့ကျွန်တော်တို့ရှောင်နေခဲ့တယ်တစ်ဆက်တစ်ဆက်လေးမှာပဲကျွန်တော်တို့ဒီဂျော်လ25ရက်နေ့မှာကျွန်တော်ဦးဆောင်ဖွင့်လှစ်ထားတဲ့ဒီ youth center ပေါ့လေဒီကျေးလက်အခြေပြု youth center ပေါ့လောင်းလုံးမှာရှိတဲ့ဒီ youth center ကိုကျွန်တော်တို့ဒီ medical cover တင်နေပေါ့ဆိုတော့ medical cover တင်နေလုပ်နေတဲ့အချိန်မှာစစ်ကောင်စီအဖွဲ့ဝင်တွေကကျွန်တော်တို့ဒီတင်နေလုပ်တဲ့နေရာလူငယ် center ဝင်ရောက်ဖန်စီတဲ့ဟာမျိုးတွေဆောင်ရွက်ခဲ့ပါစကားစဖွဲ့ဝင်တပ်သားတွေနဲ့ကျွန်တော်တို့ဒီပစ္စည်းတွေ center by ပစ္စည်းတွေကျွန်တော်တို့ခိုးယူသွားတဲ့ဟာမျိုးတွေရှိတယ်။ပြီးတော့ center by ပစ္စည်းတွေကျွန်တော်တို့ဖြည့်ဆည်းခဲ့တဲ့ဟာမျိုးတွေရှိတယ်။တစ်ဆယ်တည်းမှာလည်းပဲဒီလူငယ်တွေပိုင်ဆိုင်တဲ့ကျွန်တော်တို့ဒီဆိုင်ကယ်အစီးရေ30ကျော်လဲကျွန်တော်တို့ဒါမတရားသိမ်းဆီးရယူသွားတဲ့ဟာမျိုးတွေတွေ့ရတယ်ပေါ့စစ်ကောင်စီနဲ့ကျွန်တော်နေထိုင်တဲ့ကျေးရွာတွေမှာဆိုရင်အများကြီးဖိနေတဲ့ဟာမျိုးတွေလုပ်တယ်။တောက်လျှောက်စစ်ဆေးရှာဖွေတဲ့ဟာမျိုးတွေလုပ်ခဲ့တယ်ပေါ့ဆိုတော့ဒီလိုအခြေအနေတွေကဖန်ဟိုရကိုရရမယ်ဆိုတဲ့ပုံစံမျိုးတွေနဲ့ကျွန်တော်တို့ရှာဖွေတဲ့ပုံစံမျိုးတွေတွေ့ရတယ်ပေါ့အဲ့တော့နောက်ဆိုးကတော့တို့မဖမ်းမိဘူးပေါ့လေမဖမ်းမိဘူးဆိုတော့ဒီလိုအခြေအနေမှာတော့တို့ဒီဟိုအကြမ်းဖက်ဖွဲ့စည်းတွေနဲ့ဆက်သွယ်ဆောင်ရွက်တဲ့အကြမ်းဖက်ဖွဲ့စည်းတွေကိုဟိုအထူးသဖြင့် local PDF တွေကိုဥဆောင်နေတဲ့သူတယောက်ဖြစ်ဒီဆွဆွဲပြီးတော့ဟိုကျွန်တော်နေအိမ်ကိုချစ်ပေးလိုက်ခြင်းဖြစ်တယ်ပေါ့လေဟုတ်ကျွန်တော်ကြားတာအဲ့ချစ်ပေးတာကကိုဟိတ်ထဲအိမ်တွေပါမယ်နောက်လွတ်တော်ကိုစလိုက်ပြကိုပိုထွေးတို့အိမ်တွေနောက်တဝယ်မြို့ပေါ်မှာလည်းရှိမှတင်တယ်ဒီတင်းတိုင်းတတိုင်းလုံးမှာဘယ်လိုမျိုးပြီးရတာလဲပြတော်တော်များလားအဲ့လိုမျိုးလုပ်တာဆိုတော့ဒီတနေ့သားအတိုင်းဒေတာကြီးနဲ့ဆိုရင်ကျွန်တော်တို့တိတိလောက်ဆိုရင်ဒီကျွန်တော်တို့ဒဝေမှာဆိုရင်ကျွန်တော်တို့ဒီလွှတ်တော်ကိုယ်စားလှယ်ဒေါ်မိုးသူရဲ့အိမ်နေအိမ်တွေချစ်ပေးတယ်ပြီးတော့ပစ္စည်းတွေတင်ယူတဲ့ဟာမျိုးတွေလုပ်တယ်ပြီးတော့ကျွန်တော်အရင်ကရက်ကြီးဥက္ကဋ္ဌဟောင်းတောင်ဖြစ်တဲ့ဒီကိုစုထိုက်အေကိုဒီချိတ်ပေးတဲ့ဟာမျိုးတွေသူတို့လှုပ်ဆောင်တဲ့ဟာမျိုးတွေရှိတယ်ဆိုတော့လောင်းလုံးမှာတော့ကျွန်တော်တို့ဒီလွှတ်တော်ကိုတိုင်းဒေသကြီးလွှတ်တော်ကိုစလင်းနှစ်ဦးဖြစ်တဲ့ကျွန်တော်တို့ဒီဦးမြင့်ဆန်းနေအိမ်နဲ့ကျွန်တော်ဥပုထွေးနေချိတ်ပေးတယ်ဆိုတော့ကျွန်တော်နေအိမ်ကတော့ဒီလောင်းလုံးမြို့ထဲမှာဆိုရင်ဒါ၃အိမ်မြောက်ချိတ်ပေးခံရတဲ့အိမ်တွေဖြစ်တယ်ပေါ့လေဆိုတော့ဟိုတခြားတနင်္သာရီတိုင်းထဲမှာဆိုရင်တခြားကျွန်တော်တို့မသိသေးတဲ့ဟာမျိုးတွေလည်းရှိမှာပေါ့အထူးသဖြင့်ကျွန်တော်တို့ဘိမ်းမှာဆိုရင်ဒီအရင်ကစီပင်ကော်မတီဥက္ကဋ္ဌဟောင်းဖြစ်တဲ့ကိုမြက်ကိုနေနေတွေကျွန်တော်တို့ချိတ်ပေးတဲ့ဟာမျိုးတွေကျွန်တော်တို့ဟိုကြားရတယ်ပေါ့ဒါကနေချိတ်ပေးတော့ပေါ့လေနောက်တစ်ခုကျွန်တော်တွေ့ရတာဒီဘက်လောက်လို့ပဲဟိုဟာကျွန်တော်ညင်းမော်စပြဲကကိုဝီယန်ကိုဝီယန်ဆိုးလာသူအေးကိုကြတော့ရှုပ်တယ်လို့ကြားရတယ်ဗျဟုတ်လားဟုတ်တယ်ဗျဆိုတော့ဒီနိုဝင်ဘာဒီပထမပတ်လောက်ကျမှလို့ထင်တယ်ကျွန်တော်ထင်တာလေဆိုတော့ဒီဟိုပါဒီကိုဝင်းဆိုးကဒီတဝဲခင်တပိတ်
committee ရဲ့ ဦးဆောင်သူငယ်တစ်ဦးဖြစ်တယ်အတစက်တည်းမှာပဲဒီတဝေခိုင်ထဲမှာရှိတဲ့တပိတ်လှုပ်ရှားမှုတွေပေါ့အထူးသဖြင့်ကျွန်တော်တို့လောင်းလုံးမျိုးနယ်မှာရှိတဲ့ဒီတပိတ်လှုပ်ရှားမှုတွေကကျွန်တော်တို့စကားစကိုအများကြီးဟိုတုံ့လှုပ်ချောက်ချားစေတယ်ပေါ့ဘာလို့လဲနေ့စဉ်နဲ့မြလမ်းပေါ်တွေသူတို့ဘလို့ပဲဖိနှိပ်မှုတွေဘလို့ပဲပြစ်ခတ်ဖက်စီးမှုတွေရှိနေပါစေဒီလူငယ်တွေကလမ်းပေါ်တွေဟိုအများနဲ့ကျွန်တော်တို့ထွက်လာကြတဲ့ဟာမျိုးတွေရှိတယ်ပေါ့ဆိုတော့အထူးသဖြင့်ကတော့ဒီဒေသတို့ရဲ့ဒီစကားစဒီတာဝါရှိတဲ့သူတွေအင်တာမတ်ဒါခေါင်းခဲစေတယ်လို့ကျွန်တော်တို့ယူဆတယ်ဆိုတော့အဲ့လိုမျိုးနေသားတွေမှာဒီလူငယ်တွေရဲ့လူငယ်တွေမဖမ်းမိတဲ့အဆုံးပါပေါ့လေဒီလူငယ်တွေရဲ့ဒီပိုင်တဲ့မိသားစုနေအိမ်တွေမိသားစုဝင်တွေကိုဖမ်းဆီးတာချိန်ချောက်တာခုနကလိုမျိုးနေအိမ်တွေမတရားတမှုဟိုပါလေအကြမ်းဖက်မိရှုဖြစ်စီတဲ့ဟာမျိုးတွေဒါတွေ့ရတယ်ပေါ့အဲ့တော့ဒီကျွန်တော်တို့လောင်းလုံးမြို့နယ်မှာကျွန်တော်တို့အထူးသဖြင့်ဒဝေခရိုင်တစ်ခုလုံးနဲ့ကြည့်မယ်ဆိုရင်ဒီနေအိမ်မီးရှို့ဖြစ်စီခံရတဲ့ဟာဖြစ်စဉ်ကပေါ့လေဒီကိုဝေရန်ဆိုးနေဆိုရင်ဒါပထမဦးဆုံးဒီစက္ကဆာအာနာသိမ့်မှုဖြစ်စဉ်ပြီးတဲ့နောက်ပိုင်းမှာဒါပထမဆုံးနေအိမ်ဖြစ်စီခံရတဲ့နေအိမ်တစ်ခုလို့တော့ကျွန်တော်တို့ပြောလို့ရတဲ့ဟာမျိုးဟိုသတ်မှတ်လို့နိုင်တယ်ပေါ့လေဟုတ်ဟုတ်ဆိုတော့ဒါမဲ့ကျွန်တော်ဟိုတွေးသလောက်အခုsocial media တွေမှာနေ့စဉ်မြင်နေရပါတော့လေအထူးသဖြင့်လောင်းလောကဒီအဲ့ data ပဲပေါ့အဲ့ညင်းမောအောက်ပန်းရေဖြူတို့ပါတို့ဘာမှဒီအပေါ်ကလည်းပါတာပေါ့နော်ဆန္ဒပြပွဲတွေကနေ့စဉ်လွလွရှိနေပေါ့ဒီနောက် PDF flow ရှောက်ကလည်းအဲ့ဘက်မှာရှိတယ်ထင်တယ်ဘယ်လိုဘယ်လိုရှိလဲပြအခုအဲ့လိုဆိုလာအဲ့လိုလူငယ်ကောင်းဆောင်တဲ့ area ကိုချစ်ပေးတာတို့မရှိတာတို့လုပ်ပေးမယ်လူငယ်တွေရဲ့ flow ရှောက်မှုကဘယ်လိုမျိုးဟိုကြရရမှုရှိလဲဘယ်လိုမျိုးဟိုဟာဘယ်လိုပြောရမလဲကျွန်တော်ကြောက်သွားလားပေါ့အော်အဓိကကတော့ခုနကကျွန်တော်တို့ဒီပြောတော့ပဲဒီစစ်အာဏာသိမ်းမှုဟိုဒီဟိုအာဏာသိမ်းကြတဲ့ရပါလေစစ်ကောင်စီနေနဲ့ဒီနိုင်ငံတော်ရဲ့အာဏာကိုမတရားသိမ်းယူခြင်းကြတဲ့ကနေပြီးတော့ဒီအနီးလမ်းအတွေ့အကြုံနဲ့ကျွန်တော်တို့ဒီစကားဆောက်ကိုလက်မခံဒီအာဏာသိမ်းမှုကိုလက်မခံတဲ့အဲဒီထုတ်ဖော်မှုတွေအများကြီးကျွန်တော်တို့တွေ့ရတယ်ပေါ့အထူးသဖြင့်အရင်ကတော့ဒီ non violent လို့ပြောတဲ့ဒီ strike လှုပ်ရှားမှုတွေပေါ့လေအကြမ်းဖက်လူထုလှုပ်ရှားမှုတွေကျွန်တော်တို့ဒွေဒေသဆိုရင် internet account နဲ့လို့ပြောလို့ရတယ်အတူတူညာလည်းပဲဒီစစ်ကောင်စီကကျွန်တော်တို့ဒီ28ရက်နေ့မှာ February 28ဆိုရင်ကျွန်တော်တို့ဒဝဲမှာဆိုရင်ဒီကြီစစ်တွေအုံပြပြီးတော့အကြမ်းဖက်ဖြုတ်ခွင်းတက်ဖြတ်တဲ့ဟာမျိုးတွေလှုပ်ဆောင်ခဲ့တယ်ပေါ့ဆိုတော့ဒီလိုတက်ဖြတ်ဖြုတ်ခွင်းလှုပ်ဆောင်မှုတွေကကျွန်တော်တို့ဒဝဲတွေမဟုတ်ဘူးတနိုင်ငံလုံးမှာဒီလိုကြမ်းဖက်တက်ဖြတ်ဖြုတ်ခွင်းတဲ့ဟာမျိုးတွေလှုပ်ဆောင်ဟုတ်ကဲ့ဆိုတော့အဲ့ဒီနောက်ပိုင်းမှာကတော့ဒီတပေးစစ်ကြောင်းတွေကလူကြီးတင်းချီပါဝင်တဲ့စစ်ကြောင်းတွေကဒါတိတိတတလူကြီးနဲသွားတာဟာမျိုးတွေတွေ့ရတယ်ပေါ့တိုးတော်လေဒဝေဒေသဆိုရင်ဒီနဲသွားတော်လဲပဲပေါ့လေဒီပျောက်ကြားလှုပ်ရှားမှုပုံစံမျိုးတွေပေါ့အထူးသဖြင့်ကတော့ဒီတနင်းသာရီဒီတိုင်းမှာဆိုရင်အထူးသဖြင့်ဒဝေခရိုင်လောင်းလုံးမှာဆိုရင်ကျွန်တော်တို့ဒီအကြမ်းဖက်လူလူလှုပ်ရှားမှုအထူးသဖြင့်ဒီလမ်းပေါ်ဟိုဆန္ဒထုတ်ပုံမှုတွေဟာလူငယ်တွေရဲ့ဥဆောင်မှုနဲ့အတူကျွန်တော်နေ့စဉ်မပြတ်တာနေ့စဉ်မြင်နေရတဲ့မြင်ကွင်းတစ်ခုဖြစ်တယ်ပေါ့ဟုတ်ကဲ့ဆိုတော့ကျွန်တော်လည်းတွေ့နေရတာပေါ့နော်ဒီလောင်းလုံးဖက်ကဆန္ဒပြပွဲတွေတခြားဒေသပေါ့အဓိကလောင်းလုံးဖက်မှာနေ့စဉ်လှုပ်လို့ရှိတယ်ဆိုကျွန်တော်ဆိုလိုတာအဲ့တော့စစ်တားနေပြီးတော့လူတွေ like လူငယ်တွေ like ဖမ်းတယ်ဗျာခါကြတော့တော်တော်များများကဒီလွန်မြောက်နေ့မျိုးထွက်သွားကြတာလားအဲ့ဒါကြတော့ဘယ်လိုရှိလဲလူငယ်တွေရဲ့ကိုယ်တော်ရှာမှုချင်းညာပုံစံ PDF တွေရောက်သွားကြတာလားဘယ်လိုမျိုးရှိတယ်ပြောလို့ရလဲဒီဟာတော့ခုနကပြောသူမျိုးပေါ့လေဒီပထမဆုံးနေနဲ့ကတော့ကျွန်တော်တို့ဒီဟိုစစ်ကောင်စီရဲ့ဒီအာဏာသိမ်းမှုကိုဟိုလက်မခံတဲ့ဆန္ဒထုတ်ပေါ်မှုတွေမှာအဲဒီအကြမ်းဖက်လူထုလှုပ်ရှားမှုတွေပြီးတော့ CDN လှုပ်ရှားမှုတွေကိုကျွန်တော်တို့ဒီ rifle လိုမျိုး guns တွေနဲ့ကျွန်တော်တို့ရဲရဲဆက်ဆက် picket ပြုတ်ကွင်းတယ်ဖမ်းဆီးတယ်ညှဉ်းပန်းနှိပ်စက်တဲ့ဟာမျိုးတွေကျွန်တော်လှုပ်ဆောင်ခဲ့တယ်ပေါ့ဆိုတော့ဒီလိုအခြေအနေမျိုးတွေကဒီလက်နက်ကင်ပြီးတော့အထူးသဖြင့်ဒီစစ်ကောင်စီကိုလက်နက်ကင်ပြီးတော့ကျွန်တော်တို့တော်လန်မှသာလင်ရမယ်ဆိုတဲ့အခြေအနေကိုကျွန်တော်တို့ဥတည်စေတယ်တော်ပို့စေတယ်လို့ကျွန်တော်တို့ယူဆတယ်ဆိုတော့ဒီလက်ရှိလို့ပြောလို့ရတာတော့ PDF ပေါ့လေဆိုတော့ PDF ပါရှိတဲ့လူငယ်တွေဒီအရင်ကဆိုရင်ဒီ CDN လှုပ်ရှားမှုမှာပါဝင်ခဲ့ကြတဲ့လူငယ်တွေဖြစ်ကြတယ်ပြီးတော့ဒီလမ်းပေါ်စန္ဒာပြမှုတွေမှာပါဝင်ခဲ့ကြတဲ့လူငယ်တွေဖြစ်ကြတယ်ပေါ့ဆိုတော့သူတို့ရဲ့စန္ဒာတွေကိုအကြမ်းဖက်ထုတ်ပေါ်တဲ့အခါမှာဒီရဲရဲဆက်ဆက်ဖြုတ်ခွင်းပိတ်ခတ်မှုတွေဒီလက်နက်ကင်ဖို့ဒီလက်နက်ကင်ပြီးဒါတော်လှန်မှရမယ်ဆိုတဲ့ယုံကြည်ချက်ဟိုကျွန်တော်တို့ကပို့ပြီးတော့ဖြစ်စီတယ်ပေါ့အဲ့တော့ဒီဟာရဲ့အကြောင်းရင်းတွေလူငယ်တွေလက်နက်ကင်တဲ့ဒီအကြောင်းရင်းရဲ့အဓိက
တရားခံကတော့ဒီစကားစတာလည်းဖြစ်တယ်ပေါ့စကားစသည်လူငယ်တွေကျွန်တော်တို့လက်နဲ့ကင်ဖို့အတွက်တောဖို့တဲ့အဓိကတရားခံလို့ပဲကျွန်တော်တို့ယူဆတယ်ပေါ့အဲ့တော့လူငယ်တွေနေနဲ့အခုဒီဒီလောမြောက်နေမြေတွေပြီးတော့ဒီတောတောင်ဥယျာဉ်တွေထဲမှာဒီစကားစကိုကျွန်တော်တို့ဒီပြန်ပြီးတော့ခုခံတော်လှန်ဖို့ပေါ့လေပြောချင်တာတော့သူတို့ခုခံတော်လှန်ဖို့ဆိုတော့ခုခံတော်လှန်ဖို့ပြီးတော့ဒီကျွန်တော်တို့မြန်မာနိုင်ငံမှာတက်မတော်ဒီဒီနိုင်ငံရေးကနေပြီးတော့အပြီးတိုင်းလုံးဝထွက်ခွာသွားဖို့ပြီးတော့ဒီလူငယ်တွေလိုချင်တဲ့ပြည်သူလူထုတွေလိုချင်တဲ့ဒီဒီမိုကရေစီပြည်ထောင်စုကိုထူထောင်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်တင်တဲ့ဒီလူငယ်တွေကကျွန်တော်တောတောင်တွေဥယျာဉ်တွေထဲကျွန်တော်တို့ရောက်ရှိသွားခြင်းဖြစ်တယ်ပေါ့လက်ရှိဆိုရင်ဒီကျွန်တော်တို့ဒဝေဒေတာမှာဆိုရင်လည်းဒီ NUG PDF ပြီးတော့ local PDF ပေါ့လေဒီ local PDF ပြီးတော့ကျွန်တော်တို့ဒီ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနအောက်ကမှာဖွဲ့စည်းထားတဲ့ပကဖဆိုတဲ့မြို့နယ်အခြေပြုဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပေါ့ဆိုတော့ဒီလိုတပ်ဖွဲ့တွေ local PDF တွေ NUG PDF မှာအများစုရှိကြတဲ့ဒီတပ်သားတွေဒီခုခံဒီစစ်တွေ့ပြင်ဆင်နေတဲ့သူအများစုတွေကျွန်တော်တို့လူငယ်တွေဖြစ်ကြတယ်ပေါ့